အဲ့တော့စကိုင်းတိုင်းမှာရှိနေတဲ့မြို့နယ်ကျွန်တော်24ခုမှာကျွန်တော်ဒီ internet line တွေကိုဒီတရားဝင်အကြမ်းစစ်ကောင်စီကမတ်လ3ရက်နေ့ည7:00နာရီနေ့စတင်ပြီးတော့မှဖျက်တောက်လိုက်ပါတယ်။အဲ့တော့ဒီတရားဝင်အကြမ်းစစ်ကောင်စီတပ်တွေကရွာလုံးကျွတ်ဒီသူတို့တွေကမီးရှို့ပါတယ်။ပြည်သူတွေကိုတပ်ဖြတ်ပါတယ်။ယနေ့မတ်လ4ရက်နေ့မှာအရှိန်မြင့်လှုပ်ဆောင်နေတဲ့အတွက်ကြောင့်လှုပ်ဆောင်နေရဆိုတဲ့အကြောင်းကိုဒါပြည်သူလူထုကပြောပြပါတယ်။စကိုင်းတိုင်းအတွင်းမှာရှိနေတဲ့ချောင်းမြို့နယ်မြောင်စားလင်းကြီးခင်ဦးဒီပင်းရင်နဲ့ဝက်လက်ရေဦးမြင်းမူပမောက်ကတာထိကျိုက်ကမ်းပလူနဲ့တစဲမင်းကင်းကလေးဝတမှုမော်လိုက်ရဲ့အင်းတော့ဟုံးမလင်းကျောလာဖောင်းပြင်ခန်းဒီလက်ဟဲကလေးမျိုးနဲ့ဒီမှာယမန်နေ့ည7နာရီနေ့စတဲ့ပြီးအင်တာနက်လိုင်းနေဖြတ်တော့တယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာအလားတူပဲစကိုင်းတိုင်းကလေးမျိုးနဲ့ဒီမှာလေမိုဘိုင်းအင်တာနက်ဖုန်းတွေကိုပြတ်တောက်နေတယ်လို့သိရပါတယ်ခင်ဗျာဒီတရားမွေအကြမ်းစစ်ကောင်စီတွေကကဏီရဲ့ပလဲရဲ့ရင်းမပင်ရဲ့အရာတော်ဝင်းတို့ဘူးတလေပင်လေဘူးနဲ့ကောလင်းတွေကိုရခင်ကလေးကအင်တာနက်ဖြတ်တောက်ခဲ့ပြီးတဲ့နောက်ထပ်မံပြီးတော့မှ23မြို့နယ်ကိုအင်တာနက်ထပ်မံဖြတ်တောက်ထားတယ်လို့သိရပါတယ်ခင်ဗျာမတ်လ4ရက်နေ့တော့ကလည်းဒီပင်မြို့နယ်အတွင်းမှာရှိနေတဲ့မင်းစုနေရာကိုဒီတရားမဲ့အချက်မဲ့စစ်ကောင်စီတွေကဝင်ရောက်ဆင်းနေပြီးတော့လူငယ်ကိုဦးကိုမိရှုတက်ဖြတ်သွားသေးပါတယ်ဒေသခံပြည်သူတွေကပြောပြထားပါတယ်ခင်ဗျာရန်ကုန်တိုင်းကာညာနာစီပင်အခွန်660နဲ့6သိန်းသိမ်းဆဲလာတဲ့ကားတစ်စီးပြစ်ကတ်ခံရပြီးငွေများအလုံးတန်များတိုက်ခတ်လိုက်ရတယ်လို့ကျွန်တော်သိရပါတယ်။ရန်ကုန်မှာတန်လင်းမြို့နယ်ကုန်းလန်းပို့ဆောင်ဦးစီးဌာနပေါ့နော်ကာညာနာမှာငွေကျပ်130နဲ့3သိန်းနဲ့တကုံတောင်ဘက်ကိုလာတဲ့ရွာသားကြီးကာညာနာမှာသိမ်းဆဲလာတဲ့ငွေကျပ်930နဲ့5သိန်းစုစုပေါင်းငွေကျပ်660နဲ့6သိန်းတင်ဆောင်လာတဲ့ကားကိုမနေ့ရတော့တနက်နဲ့ပြက်ကပ်ပြီးငွေများအလုံးတန်းတန်းယူဆောင်သွားတယ်လို့ရန်ကုန်တိုင်းစစ်ကောင်စီကအမည်မဖော်လို့တော့တိုင်းဝန်ကြီးတူကအတိအပြုပြောကြားထားတယ်လို့သိရပါတယ်ခင်ဗျာအဲ့ဒီပြက်ကပ်မှုကြောင့်စီပင်ငွေသိန်းကာရှင်ပေါင်းကိုစော်ဝင်းရဲ့ပါးကိုကြီဖောက်ထွက်သွားပြီးတော့မှအခြေအနေစိုးရင်ရတဲ့အတွက်ကြောင့်တင်ကန်းကျုံဆက်မြတ်ဆေးဥမှာကုသနေရတဲ့ဆိုတဲ့ကြောင့်ငွေယူဆောင်သွားသူ၄ဦးကိုမမိသေးဘူးလို့တော့သိရပါတယ်ခင်ဗျာညောင်နဲ့စုံမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီးစစ်သား9ဦးသေဆုံးပါတယ်ခင်ဗျာရန်ကုန်နဲ့မန္တလေးရှိရင်းနှီးရဲကင်းတဲ့ CCTV စာပေဘုံတွေဘုံခွဲခံရတယ်လို့ကျွန်တော်တို့သိရပါတယ်ရန်ကုန်နဲ့မန္တလေးမှာရှိနေတဲ့ရင်းနှီးရဲကင်းများနဲ့ CCTV service ဘုံများကိုယနေ့မတ်လ4ရက်နေ့မှာဒေသကာကွယ်တပ်ဖွဲ့တွေကဘုံခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ခင်ဗျာမုံရွာမှာအကြမ်းတ်စစ်အာဏာရှင်စန့်ကြီးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ပြည်ကြီးတို့ကဆရာတော်ကိုယ်တိုင်ဦးဆောင်ပြီးတော့မှဖက်စစ်စစ်ကောင်စီတော်လှန်ပြည်ကြီးတို့ကညာတပိတ်ပြလို့ရှိရင်အစီအစဉ်နေအောင်မြင်ခဲ့ပါတယ်ခင်ဗျာမန္တလေးမှာကတော့တန်ခါသမကတပိတ်စစ်တောင်ဆရာတော်များကိုယ်တိုင်ဦးဆောင်ပြီးအကြမ်းတ်စစ်ကောင်စီတော်လှန်ညာတပိတ်တွေဆက်လက်ပြလို့ရှိရင်အစီအစဉ်နေအောင်မြင်ပါတယ်ချင်းနဲ့မကွေးအဆက်ပေါ့နော်ကမ်ပလန့်မြို့နယ်မှာစစ်ကောင်စီတပ်တွေနဲ့ CDF ကမ်ပလန့်ကြားတိုက်ပွဲတွေဖြစ်ပွားပြီးစစ်သား9ဦးသေဆုံးပြီးတောင်ကူမှာလည်းအကြမ်းတ်စစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီးတော့မှ15ဦးသေဆုံးတယ်လို့သိရပါတယ်ရှင်မပင်မှာအကြမ်းတ်စစ်ကောင်စီတွန်လှန်ရေးကက်တရှင်မရှာဒူးကြီးရွာတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့သလိုမုံရွာမှာဆိုလို့ရှိရင်အကြမ်းတ်စစ်အာဏာရှင်စန့်ကြီးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါလေ။ဖလန်းကနေပြီးတော့မှဟာကဘက်ကိုသူတို့ဒီရိတ်ခါပို့လာတဲ့ဒီတရားမွေအကြမ်းတ်စစ်ကောင်စီရင်နာရှင်တပ်ဖွဲ့တွေက၃ချိန်မိုင်းခွဲတိုက်ခိုက်လိုက်ပါလေ။အဲ့ဒီမှာပဲအကြမ်းတ်စစ်ကောင်စီဘက်ကစစ်သား60နဲ့တဦးကျော်သေဆုံးပါလေ။ချင်းမြင့်နဲ့ဖလန်းမျိုးကနေပြီးတော့မှတဆင်းဒီဟာကဘက်ကိုပေါ့နော်ရိတ်ခတင်ပို့ရန်လာတဲ့တန်ချက်ကအမြောက်က2စီးစစ်ကား2စီးပါတဲ့စစ်ကောင်စီစစ်ကြောင်းကိုချင်းတက်ဖွဲ့တွေက3ချိန်တိုက်ခိုက်ပါတယ်အဲ့ဒီမှာအကြမ်းတ်စစ်ကောင်စီတွေဘက်ကနေပြီးတော့စစ်သား60နဲ့တူကျော်သေဆုံးပါတယ်ချင်းမျိုးသားအဖွဲ့ချုပ် CNO ရဲ့ CNDF ကနေပြီးတော့တရားဝင်တရင်ထုတ်ပြန်ထားပါတယ်ခင်ဗျာဖန်အကေဘီဇက်ဓမြတိုက်ခိုက်ခံရပြီးတော့တိန့်ထောင်ကျော်နှိပါပါသွားတယ်လို့သိရပါတယ်တိန့်တထောင်ကျော်ပါသွားတဲ့တီဘောကေဘီဇက်ဓမြတိုက်ခိုက်ရမှုဖြစ်ပြီး3ရက်ကြာထပ်မံဖြစ်ပွားပါတယ်ကင်းပြည်နယ်ဖန်အံမြို့နယ်အမှတ်2ရပ်ကွက် KBZ ဘန်ကွက်တစ်ကိုလူ9ဦးကယနေ့ညနေ3နာရီမှာဓားများတိုက်ခိုက်ရပြီးတိမ့်တောင်ကျော်ပါသွားတယ်လို့ဖန်အံသတင်းအရင်းမြစ်တွေကသိရပါတယ်။လက်ရှိအချိန်ထိတရားခံဖမ်းဆီးနိုင်ခြင်းမရှိသေးကြောင်းသိရပါတယ်တဲ့။အဲ့တော့ဓားများတိုက်တဲ့ဟာလေးတွေကစင်တူယုံမှဖြစ်နေတယ်ပြီးတော့ကျွန်တော်တို့သိရတာကတော့ဖမ်းဆီးနိုင်ခြင်းမရှိသေးကြောင်းလည်းသိရတယ်တဲ့။ကျွန်တော်တို့အဲ့ဒါလေးတွေသတိထားဖို့ပေါ့နော်။အဲ့ဒါလေးတွေသတိထားစေချင်တယ်။ရှင်မပင်နဲ့မရယာမှာကတော့စစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခတ်ခံရပြီးတော့အကြမ်းတ်စစ်ကောင်စီဘက်က16ဦးလောက်ဒေဆုံးတယ်လို့သိရပါတယ်ခင်ဗျာရှင်မပင်မှာအကြမ်းတ်စစ်ကောင်စီပြည်သူ2ဦးလက်ပြန်ကျုပ်တို့မိရှုတက်ဖြတ်ပြီးမြိုင်မှာလည်းနေအိမ်နေမိရှုဖြစ်စီတယ်လို့သိရပါတယ်ခင်ဗျာဒီတရားမွေအကြမ်းတ်စစ်ကောင်စီစစ်ဗိုလ်ချုပ်တွေအာဏာသိမ်းမှုအကြောင်းရင်းတွေကပြည်သူပိုင်ကြောက်စင်းရယ်တယံဇာတလက်မလွတ်အပိုင်စီးခြင်းလို့တဲ့
ဟာပါဝင်ပါလေခင်ဗျာဒါတွေကတော့ကြာပါပြီသူတို့ကဒါမမောတာဘူးเนาะဆရာနာရှင်ချုံမွေ390ယောက်တပိတ်စစ်တောင်ကလင်းမြို့မှာဆန္ဒပြမှုပွဲတွေအောင်မြင်ခဲ့ပါလေရင်းမပင်မြို့နယ်မှာဗန်ပွေးနဲ့တကြုံကုန်ချာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကတိုက်ခတ်ခဲ့ရပြီးတော့မှတည်ဆုံမှုတွေများတဲ့အတွက်ကြောင့်ပြည်နယ်အိမ်နယ်တော်မှာထုတ်ပိုးပြီးတည်ဆောင်ရတဲ့အဆင့်တီကိုသူတို့ဘက်ကအကြမ်းဖက်စစ်ကောင်စီတွေဘက်ကကြာဆုံးမှုများခဲ့ပါလေခင်ဗျာဖားကန်ဒေတာမှာကတော့ဆင်အနာရှင်ချုံမွေကိုချုံမွေနဲ့ပတ်သက်ပြီးတော့မှ KIA PDF အငြိထောက်ခံကြောင်ကြီးတဲ့ဆန္ဒပြမှုတွေတွေဆက်လက်အောင်မြင်ခဲ့ပါတယ်။ရေနီမြို့မှာရှိနေတဲ့စစ်ကောင်စီတရားမဝင်စစ်ကောင်စီတပ်ကိုငွေကြေးရဲ့ရိတ်ခါရဲ့ထောက်ပံ့နေတယ်လို့စစ်ဆေးခံရတဲ့ကိုညွတ်မောင်စုသူရဲ့ကုံစုံဆိုင်ဘုံပေါက်ကွယ်မှုဖြစ်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။တရားမဝင်အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းပြည်မျိုးကိုလာရောက်မယ်ဆိုတဲ့သတင်းကြောင့်မြို့လေကောင်နေရာတချို့မှာစစ်အာဏာရှင်စန့်ကျင်ရေးစာသားတွေချိတ်ဆွဲဆန္ဒပြတာတွေကိုတွေ့ရပါတယ်ခင်ဗျာ။တရားမဝင်အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းပြည်မျိုးကိုလာရောက်မယ်ဆိုတဲ့တဲ့ရင်ကြောင့်မြို့လေကောင်နေရာတချို့မှာစစ်အာဏာရှင်ဆန့်ကျင်စာရင်းတွေဒီနေ့ချိတ်ဆွဲဆန္ဒပြကြတယ်လို့ PUGN ကသတင်းထုတ်ပြန်ထားပါလိမ့်ခင်ဗျာ။ခိုင်းမြန်မာနယ်စပ်မဲဆိုင်မြို့မှာတနက်မျိုးစုံ40ကျော်ဖမ်းဆီးမိတယ်လို့သိရပါလိမ့်ခင်ဗျာ။ခိုင်းမြန်မာရဲ့နယ်စပ်မဲဆိုင်မြို့နယ်မှာထိုင်းတော်ဝင်ရဲတပ်ဖွဲ့ကခြားစားမှုတိုက်ဖျက်ရေးအဖွဲ့ကမနေ့ကမလ3ရက်နေ့မှာထိုင်းမြန်မာနယ်စပ်မဲဆိုင်မြို့နယ်၄နေရာမှာဝင်ရောက်ရှာဖွေဖမ်းဆီးခဲ့ပြီးတော့မှအမျိုးသား2ဦးအမျိုးသမီး2ဦးနဲ့တနက်မျိုးစုံ40ကျော်ကိုဖမ်းဆီးမိရလို့တော့မဲဆိုင်သတင်းမှာဖော်ပြထားတယ်လို့သိရပါတယ်ခင်ဗျာဖမ်းဆီးခံရတဲ့အမျိုးသားတို့နဲ့အမျိုးသမီးတို့ကတော့မြည်တီနိုင်ငံသားဖြစ်တည်ကိုတော့ထုတ်ပြန်ထားခြင်းမရှိဘဲယနေ့မှတရားဝင်ထုတ်ပြန်မယ်လို့တော့သိရပါတယ်ခင်ဗျာလောင်ရှိကနေတော့မှစောမျိုးဘက်ကိုထွက်ခွာလာတဲ့အကြမ်းမဆစ်ကောင်စီတပ်ဖွဲ့ညာတပ်ဖွဲ့တွေကဆိုလို့ရှိရင်တော့ကြားတောင်တောင်ကြားမှာသူတို့တိုက်ခိုက်ခံရပြီးတော့မှအထိနာတယ်လို့သိရပါတယ်ခင်ဗျာလူမှုကွင်ရပေါ်မှာဒီတရားမဝင်အကြမ်းဆက်ကောင်စီစစ်တပ်ပိုင်းဥပိုင်ကုမ္ပဏီဝေဖန်မှုလော်ဘီတက်မှဗိုလ်မှူးထင်လင်းဖေရေကြီးအိုင်စစ်တော်ကြီးမှာဖမ်းဆီးခံထားရတယ်လို့ကျွန်တော်တို့ဒါနောက်ဆုံးသိရပါတယ်ခင်ဗျာရန်ကုန်ဒေါ်ဘုံမှာကတော့ဒီတရားမဝင်အကြမ်းဆက်ကောင်စီကိုထောက်ခံပြီးမြောက်ရီတရင်များကိုစောင်းပေါက်နဲ့ဖွင့်နေတဲ့နေအိမ်တလုံးဘုံကွဲပြီးတော့မှတတိပေးခံရတယ်လို့သိရပါတယ်ဒါတွေအားလုံးကတော့မြန်မာနိုင်ငံနဲ့အားလုံးနဲ့ပတ်သက်တဲ့တရင်တွေပါအဲ့တော့ဒါတွေကတော့ဒါခါတိုင်းကတော့ကျွန်တော်တို့ကတစ်ဆက်တည်းပြောသားတာပေါ့ဒီနေ့ညမှာဆွမ်းတော်ကဒီ live ကဒီအဆုံးပိုင်းလေးမှာကျွန်တော်ကဟိုသူကထစ်တာတွေများလာတယ်ပေါ့နော်ပြောချင်တာက line ကြောင့်မဟုတ်ပါဘူးเนาะအဲသူရဲ့ဒီ Facebook ရဲ့ update ကြောင့်ပါအဲ့တော့ Facebook ရဲ့ update ကြောင့် line ကထစ်သွားတာထစ်သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒုတိယအပိုင်းလေးကိုပြန်ပြောပေးလိုက်တာဖြစ်ပါတယ်ခင်ဗျเนาะအဲ့တော့ပထမပိုင်းကိုပထမပိုင်းနဲ့ဒုတိယပိုင်းဖြစ်နေလိမ့်မယ်ဒီနေ့ည live ကတော့เนาะအဲ့ဒါလေးပါပဲကဲမိဘပြည်သူများအပေါင်းစိတ်ကြမ်းပါခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေလို့ဒါပြောရင်းနဲ့ပဲဒီနေ့ည live ကိုဒီမှာအဆုံးသတ်မှာဖြစ်ပါတယ်เนาะအဲ့တော့ဒီမအလာရုရှားကိုတို့အကျွေးဆက်တဲ့အခါမှာပတ်သက်မရှိဘူးတို့လူတွေကိုအစားထိုးထားတယ်တို့လူတွေကိုအယောစားလုပ်ထားတဲ့ကိစ္စတွေရှိနေပါပြီအဲ့တော့ကျွန်တော်တို့တွေအားလုံးကအကြမ်းဆက်ကောင်စီကိုတွန်းလိုက်တွန်းလာမတွန်းလိုက်ရင်သူကတော့ကျွန်တော်တို့ကိုမလိန်တပတ်နေနဲ့တို့သုံးပါပဲပြည်သူလည်းသူညာပါမဟုတ်ဘူးသူနဲ့ပတ်သက်တဲ့စစ်တပ်အတိုင်းဝိုင်းကိုလည်းသူဒီလည်းညာပါလည်းမဟုတ်ပါဘူး။ဒါကိုသဘောပေါက်ဖို့လိုအပ်ပါတယ်။အဲ့တော့မြန်မာနိုင်ငံမှာဖြစ်ပျက်တဲ့ပြဿနာတွေကပြည်သူ့ဘက်မှာယက်တိမာတာလေအမှန်တရားပေါ်ပေါက်မှာဖြစ်ပါတယ်။အဲ့တော့ပြည်သူသားလည်းအဓိကပြည်သူနဲ့အတူဖြစ်ပါတယ်။ဂျေဇုတမားလည်းအားလုံးစိတ်ကြမ်းချင်းဝေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။အရေးတော်ပုံကမ္ဘာအဆင့်ဆက်လို့ရအောင်များမည်။